အခုဖတ်ပြပေးမယ်ဝိတ္ထုတို့လေးကတော့ဆီယမမမူအင်ယာရေးသားထားတယ်။စိုက်တုံးကတော့မချစ်စုဆိုတဲ့ဝိတ္ထုတို့လေးကိုဖတ်ပြပေးမှဖြစ်ပါတယ်။အဆုံးထိအောင်နားဆင်ပေးကြပါအောင်နော်။စိုက်တုံးကတော့မချစ်စု။ဟဲ့မဝါအံအောင်ဝမ်းသာတော့အတန်နဲ့မိဆွေတယောက်အိမ်ပေါ်မှာပြေးဆင်းလာသည်။ကိုစုံမပါဘူးလား။မဝါကအသာကောင်းခါပြလိုက်သည်။မိဆွေကမတ်ဝါပစ္စည်းများကိုနေရာချပေးပြီးမျက်နာကိုစစ်စစ်ကြည့်သည်မတ်ဝါပားပြင်ပေါ်သို့မျက်ရည်စာများစီးကျလာသည်မိဆွေသိပါပြီမိဆွေကဘာမှမမေးဘဲမတ်ဝါအတွက်ထမင်းတစ်လုံးထက်ချက်ရန်အမေစီပြေးပြောသည်မတ်ဝါငိုနေလင်းမချော့ရချော့လင်းမတ်ဝါပုံငိုတတ်သည်မတ်ဝါအကြောင်းသိပြီးမှမိဆွေဘာမှမမေးဘဲနေသည်ဘာပဲဖြစ်ဖြစ်မတွေ့ရတာကြားပြီးဖြစ်တော့တငယ်ချင်းတယောက်အိမ်သူဆက်ဆိုင်မြတ်မြတ်ရောက်လာသည့်အတွက်မိဆွေကဝမ်းသာလိုက်သေးသည်မိဆွေရောမတ်ဝါပါចောင်းပိတ်ချင်းအားလဲ့ရဲ့မှုကြာကြာနေနိုင်ကြမည်ညနေကျရင်အင်းအားကံဘတ်သို့မတ်ဝါနဲ့လမ်းလျှောက်ထွက်ရအောင်မည်အင်းနေရသည်ပူ၍လှနေ၏ရခင်ကမျက်ရိုင်းပင်တို့ဖုံးလွှမ်းနေခဲ့သောကံပောင်ရိုးဝယ်ရိုးရီယာကနုတ်ပန်းများဖြင့်တင့်တယ်နေသည်စွကျယ်ဆက်လမ်းမအထွက်ကံပောင်ထိတ်မှမတက်ဘဲတရားဖြူလေးအုပ်လေကားမှတက်ခဲ့ကြသည်ပြီးမှကံပောင်ထိတ်သို့ပြန်လျှောက်သည်ဤကံထောင်းဝယ်မိဆွေရေချိုးမြဲဖြစ်သည်မိဆွေတို့တအိမ်သားလုံးဤအဝတ်များကိုအိနီးယားမှာပင်လာလျှော်လေးရှိသည်အဝတ်မလျှော်ရဟူသောဆိုင်းဘုတ်ကလေးသည်အိနီးယားတွင်ပျောက်သွားလိုက်ပေါ်လာလိုက်နှင့်တန်တရာလည်နေတတ်သည်မိဆွေတို့ကမူတနည်းမပြတ်အဝတ်လာလျှော်မြဲသည်မတ်ဝါအင်းအကံမှာခေါင်းလျှော်ခြင်းနှင့်တချင်ကမတ်ဝါဤသို့ပူဇော်မှုသည်ဒီတော့ကမတ်ဝါတို့ဒုတိယနှင့်တင်ချာမှာတက်ရောက်နေစဉ်အင်းအဆောင်တွင်နေသောမတ်ဝါတို့အုပ်စုတဲတွင်နေချောင်းသူမိဆွေတယောက်ကအပေါင်းအသင်းလာဖြစ်နေသည်ခေါင်းလျှော်ခြင်းသာများဟဲ့အင်းအကံမှာလျှော်ခြင်းရတယ်လို့မမကြီးကလူကြီးဆန်ဆန်တားမြစ်သည်မိဆွေအင်းအားကံမှာရေချိုးနေကြပဲမိဆွေနဲ့လိုက်ခဲ့ဟုမိဆွေကခေါ်သည်မတ်ဝါရေမကူးတတ်ဘူးနော်မိဆွေတာဝန်ယူမှာလားရေထဲတော့မစင်းနဲ့ပေါ့ရေဆက်မှာပဲချိုးလေဒီလိုနဲ့မတ်ဝါအင်းအားရေနဲ့ထီးတွေ့ခဲ့ရသည်ညကအဆောင်မူထံခွင့်ပန်၍မိဆွေတို့အိမ်မှာအိပ်သည်မနေ့အစောကြီးအင်းအားသို့ထွက်ခဲ့သည်မိဆွေကအဝတ်တီတပုံးကြီးထိုင်ချော်သည်မတ်ဝါကရေချိုးသည်ဟေးဟေးဒီမှာအဝတ်မလျှော်ရဆိုတာမမြင်ဘူးလားမဝါကအလန့်တကြားမော့ကြည့်မိ၏ကံပောင်ထက်မှမတည့်ရဲ့၍စီးကြည့်နေသောလူရွယ်တယောက်ကိုမြင်ရသည်မဝါကရင်မက်ပေါ်တွင်လက်နှစ်ဖက်ကိုရှက်ထားမိသည်ရေဆူနေသောသပင်များကမဝါပခုံးပေါ်တွင်ဣကျနေသည်လမ်းလျှောက်ထွက်သလားကိုစောမိဆွေကအေးအေးဆေးဆေးပြုံး၍မိလိုက်၏ထိုအခါမှကိုစောဆိုသူကမျက်လုံးများကိုမဝါထံမှလွှဲ၍မိဆွေကိုပြုံးပြီးခေါင်းငိမ့်ပြလိုက်သည်တော့ကြငါလာခဲ့ဦးမယ်ဟေးမိဆွေဖူးချော်ကြီးကိုပြောလိုက်ကိုစောလက်ထက်သွားမှမဝါမှတပြင်းချနိုင်တော့သည်မိဆွေတို့အကိုတငယ်ချင်းလီမဝါသည်တုံတုံရင်ဖြင့်အင်ဂျီများကိုပြန်ဝစ်သည်ရေချိုးရတာတော့ကောင်းပါရဲ့ဟဲ့လမ်းလျှောက်တဲ့လူတွေကရှိနေတော့ရှက်စရာကြီးနော်မိဆွေတို့ကတော့ရိုးနေပြီနှစ်ယောက်သားအိမ်ပြန်ရောက်ချိန်ဝယ်အိမ်မီးရှိကွက်ပစ်တွင်အကိုကျော်နဲ့စကားပြောနေတော့သူ့ကိုမြင်ရသည်သူကစိတ်တက်ကတူမလေးစတုတ်ထနဲ့ရောက်နေပြီဒီလမ်းထဲမှာပဲနေတယ်ဘယ်သူ့ကိုပြောနေရလဲမိဆွေကိုစော်လေးကိုစော်ဖြူသူကမိဆွေအဆက်မို့လို့လားအိုးမဟုတ်တာမဝါစိတ်ဝင်စားမလားလို့ပြောပြနေရတာပါတော်စမ်းမှာကွယ်ဆရာဝန်ဆိုကိုဘရောမှမကြိုက်ဘူးဟင်ဘာလို့လဲဆရာဝန်တို့စစ်ဖို့လို့ဆိုတာတွေကအလုံများတယ်မိမအနာမှာမနေနိုင်ဘူးမဟုတ်လားမဝါမဝါချစ်တဲ့သူကအနာကခွာစီချင်တာမဟုတ်ဘူးအယူရတိတ်ကြိုက်တာဒီတော့ဘယ်ဖြစ်မလဲသူတို့ကိုယူရင်မဝါစိတ်ဆင်းရဲရမှာပေါ့အမလီမဝါရဲ့ဒီလောက်တောင်းမဲလားထိုနှစ်ကမဝါအမေဆုံးသည်မဝါစာမေးဝဲကြသည်မဝါချစ်တော်အင်းရဆောင်ကိုဆိုရင်အပြင်မှာဘော်ဒါငါးနေရသည်မိဆွေတို့အိမ်နဲ့နေသောနေရာကိုမတ်ဝါရွေးချယ်သည်မတ်ဝါနေသောပေါ်ရာဆောင်သည်အင်းရကန်နှင့်နီး၏ထို့ကြောင့်လဲမိဆွေကိုအဖို့ပြု၍မတ်ဝါအင်းရသို့အရောက်များခဲ့ရပြန်သည်အင်းရ၏ညနေအလှကိုလဲတဝါကြီးခန်းစားတက်လာသည်မိဆွေတို့မိသားစုသည်မတ်ဝါကိုကိုဂီယူဆိုင်လာသည်မိဆွေတို့မောင်နှမတစုကညနေတိုင်းမတ်ဝါကိုလာခေါ်သည်မတ်ဝါစိတ်ပြေလက်ပြောက်ဖြစ်စေရန်လမ်းလျှောက်ထွက်ကြသည်ရဲစရာစကားဖွဲ၍ဆိုကြသည်ဒီတွင်ကုစော်နှင့်လဲယင်းင်းလာရ၏မိဆွေတို့နဲ့အတူကိုစောမကြမကြပါလာမြင်နောက်နေ့တွင်မဝါထံကိုစောတယောက်ထဲရောက်လာခဲ့သည်မဝါနဲ့လည်းစကားကြကြပြောဖြစ်သည်သူသိချင်သောမဝါဘဝကိုလည်းသိနာလဲလာရသည်မဝါ၏အဖေသည်ငယ်စဉ်ကတည်းကဆုံးမခဲ့သည်မကြသေးမီကပင်မဝါအမေလည်းဆုံးသွားခဲ့ပြန်သည်မဝါကိုဦးလေးတော်သူတူကထောက်ပံ့နေသည်မဝါတွင်မောင်နှမအရင်ချာမရှိတကောင်ကျွယ်ထိုနှစ်ကမတ်ဝါဆမေးဝဲအောင်သည်သို့သောအဆောင်နေခွင့်ပြန်မလျှောက်တော့နေလက်ဆနဲ့အပြင်ဆောင်မှာပဲဆက်နေသည်ဒီနေရာတွင်တငယ်ချင်းများနဲ့လည်းခင်မင်နေကြပြီတခန်းတည်းနေရီမှာတစ်ဖက်ခန်းမှာချိုချိုနုနုမတ်ကြီးတန်မာမီစသည်စသည်မလက်ထက်ရင်ဆရာဝန်မှလက်ထက်မယ်ရီမန်းချက်ကြီးလာတော့ရီမကကြွေးကြော်သည်ဆရာဝန်ကနေမကြိုက်ရင်ကောမတ်ကြီးတန်ကပြောင်းဖွင့်မေး၏
ဒါကတော့ကိုယ့်ဘက်ကလည်းစူးစမ်းရမှာပေါ့ရီမာကလည်းပွပွလင်းလင်းပင်ပြန်ပြောသည်ငါကတော့ចောင်းစာကလွှင့်ဘာဖြစ်ဖြစ်မကြီးတန်ကသူ့အကြိုက်ကိုဖွင့်ဟသည်မဝါတို့သည်ကိုဘွားစိတ်ကူးနဲ့အကောင့်ထဲပေါ်ကြသည်ကိုဖြစ်ချင်တာကိုတွေးကြသည်တွေးသမျှကိုလည်းနှုတ်မှဖွင့်ဟကြပြန်သည်မဆရာဝင်လို့ချင်တဲ့ဆိုရင်မဝါကိုကတ်ပေါ့နုနုကမဝါကိုမင်းငေါပြရင်ပြောင်းသည်ကေတရာစာချင်းသေးတို့မြည်သည်တကူထဲမှာနှက်ကောင်းမအောင်ဘူးတဲ့မကမဝါကိုကြည့်ရင်ဆိုပြန်သည်အမလီမဝါနဲ့အကင်းကြီးပါနော်မဝါဆရာဝင်လည်းမကြိုက်ပါဘူးအမိကြိုက်ရင်အောင်တယ်ပေးပါမယ်ပြောတာပြောရရင်ထဲမှာတထိတ်ထိတ်နဲ့ချူချူကမဝါရင်ကိုအသာဖိပေးသည်ကဲငါသမီးကဆရာဝင်မကြိုက်ရင်ဘာကြိုက်တယ်လဲပြောသမီးစိတ်တိုင်းကြစီရမယ်အားလုံးကမမီးဟုခေါ်တော့မမများကဝင်မေးသည်မဝါသည်အတန်ကြာစဉ်းစားတယ်လို့လုံနေပြီးမှခတ်တူတူဖြစ်ပြီးစားရေးเสียကျွတ်ကျွတ်ကျော်သွားပြီးမွေးဖို့တာပြင်ရီမာကခေါင်းကိုဖြည်းဖြည်းလေးရမ်းရင်းဆုပ်တက်ကပြောလိုက်ရအားလုံးရီမိကြတော့သည်မွေးချင်လဲမွေးပါစီတော့မမဝါကိုနားလဲပြီးသဘောထားပြပြဝဝနဲ့ကျင်ကျင်နာနာရှိမယ်ဆိုရင်ကျင်းတတ်ပြီးထမင်းရီအတူရက်ရစီတော့ဆိုတာမျိုးလားသဘောထားပြဝပြီးကျင်နာတဲ့လူတယောက်ဟာကုချစ်သူကိုထမင်းရီရက်ရတဲ့ဘဝမျိုးဖြစ်အောင်ထားမှာမဟုတ်ပါဘူးမမဝါကသူ့ယုံကြည်ချက်ကိုခိုင်ခိုင်မာမာပင်ဆိုချေသည်မဝဘဝကိုနားလည်စားလာသူအားလုံးကမဝမျော်မှန်းသောဘဝမျိုးမှာမဝတယောက်ချမ်းမြေ့စွာနေနိုင်ပါစေဟုဆုတောင်းမိကြသည်ရီမာရီမန်းချက်ကမူကြောက်ခမန်းနေလိတည်မာတော့ပြည့်ပြည့်စုံစုံချမ်းချမ်းသာသာနေရမယ်ဆိုရင်တခြားဘာမှမလိုချင်ဘူးချစ်ချင်လဲချစ်မချစ်ချင်လဲနေဒူးနဲ့မျက်ရည်တုပ်နေရမယ်ဆိုရင်တော့တိုက်ပေါ်မှာနေစူပါပေါ်မှာမျက်ရည်တုပ်ရမယ်ဆိုရင်ပြီးတာပဲမကူမူအားလုံးလက်မြောက်ထားကြရသည်အမေတို့ကိုလိုကျွေးရအောင်မယ်ဆိုတော့မိဆွေတယောက်ဘွဲရပြီးရင်ပြီးချင်းယောက်ျားယူသွားသည်တရက်ကွက်ထဲနေငယ်ကျွမ်းဆွေချစ်သူနဲ့လက်ထက်ရသည်မို့မိဆွေတယောက်အပျော်ကြီးပျော်နေသည်အမေကိုနှစ်ယောက်လှုပ်ကြွေးမှာပေါ့ဟုလဲဆိုလိုက်သေးသည်အမေတို့အိမ်အနီးမှာအိမ်ငှားနေသည်အမေကိုပက်ဆန်အပ်သည်အမေအိမ်မှာစားသည်မိဘမဲ့သောမတ်ဝါအတွက်မိဆွေအမေသည်သူ့အမေပင်ဖြစ်လာရသည်အမေသည်တားသမီးများ၏တငယ်ချင်းများကိုတားသမီးတပ်ဖွဲ့ချစ်တတ်သည်အားလုံးထဲတွင်ကိုစောင်းနှင့်မတ်ဝါကိုအချစ်ဆုံးဟုဆိုသည်ကိုစောင်းနှင့်မတ်ဝါကိုနီးစပ်စေလိုသောဆန္ဒလည်းရှိသည်သို့သောကိုစောင်းတယောက်စေချောင်းသူပြူပြူချောတဦးနဲ့တွဲနေပြီဖြစ်ကြောင်းသိတော့မိဆွေကဘာမှမပြောတကယ်တော့မိဆွေသည်လည်းကိုစောနဲ့မဝါကိုနီးစပ်စေလိုလာသည်ကိုစောသည်ဆရာဝန်လျောင်းဆရာဝန်လောင်းတယောက်ဖြစ်သည်ကလွဲ၍မဝါလိုချင်သောပုံစံမျိုးရှိသူသားဖြစ်သည်သဘောထားပြေဝသည်ကျင်ကျင်နာနာဆက်ဆံတတ်သည်ချစ်တတ်သည်ကိုစောတယောက်မဝါအပေါ်ယင်းဤခင်မင်းသည့်မိဆွေတဦးထက်ပို၍စိတ်ဝင်စားပုံမပြသည်ကိုမိဆွေမချင့်မရဲဖြစ်နေမိသည်တို့ပေမယ့်အချစ်ဆိုတာကလည်းအခက်သာဖန်တီးလို့ရတာမျိုးမှမဟုတ်ပဲတို့တိုင်းတနေ့တွင်ထူးဆန်းသောစကားတရက်ကိုမဝါကဆူလာချီသည်ကိုစောင်းကမဝါကိုလက်ထက်ချင်နေတယ်ဟင်ဟုတ်လားဘယ်တော့မှပြောတာလဲဘယ်မှပြောတာလဲမဝါကရောဘာပြန်ပြောလိုက်တယ်လဲဖြည်းဖြည်းမင်းဆက်မှမိဆွေရဲ့မဝါတို့အဆောင်မှလာပြောတာပေါ့မဝါကတော့သူ့ကိုမယုံဘူးဘာလို့မယုံတာလဲမိသားမေးရသည်ကိုစောင်းစေချောင်းသူတူဦးနဲ့တွဲနေသည်ကိုမဝါသိနေပြီလားဟုစိုးရိမ်သွားမိ၏သူမဝါကိုချစ်တယ်ဆိုတာမယုံဘူးလေမချစ်ဘဲနဲ့လက်ထက်ချင်တယ်လို့ပြောပါမလားတခါတလေယောက်ျားတွေကဒီလိုပဲပြောတတ်ကြတာပဲထိုနေ့ကကိုစောစီတို့မိဆွေသွားသည်သူ့ကိုအတိမပေးပဲမဝါကိုချစ်ရေးဆိုရကောင်းလားဟုရန်တွေ့သည်ကိုစောနဲ့အကြောင်းသူတယောက်တွဲနေကြတာကတော့ဘာသဘောလဲဟုစစ်ဆေးသည်ကိုစောကရီလို့သာနေ၏ပုံမဆဆမလုပ်ပါနဲ့ကိုစောမဝါကတခြားမိန်းကလေးလိုမဟုတ်ဘူးစိတ်အားတိတ်ငဲတတ်တာသူ့ဘဝအကြောင်းလဲကိုစောတည်သားနဲ့ပုံမဆဆလောက်တာမဟုတ်ပါဘူးမိဆွေရဲ့ငါမဝါကိုတကယ်ချစ်တာပါတခြားចောင်းသူနဲ့တွဲတယ်ဆိုတာလည်းရိုးရိုးခင်တာပါမဝါအောင်ငါတကယ်လက်ထက်ယူမှာပါတကယ်ပါယူပြီးရင်လည်းမဝါအောင်စိတ်ဆင်းရဲအောင်မလုပ်ရဘူးနော်ဟာစီကန်းချက်တွေကလည်းများလာကြည်လားနေပါဦးမဝါကောင်ငါ့ကိုချစ်တယ်တဲ့လားဒါတော့ပဲသိမလဲထိုနေ့ကပြန်လာလာရသည်မိဆွေရင်ထဲမှာမတင်မကျဖြစ်နေသည်မဝါနဲ့တွေ့ပြန်တော့လည်းအေးဆက်ဆက်ဒီလိုနဲ့မဝါတို့ဇလန်းသည်တင်ွေကူးခဲ့သည်မိဆွေလက်ထက်ပြီးနောက်တစ်နှစ်မှာမဝါလည်းចောင်းဆရာမအလုပ်ကိုပင်ရသည်အလုတ်ဝင်ဝင်ကြရသည်နှင့်တယောက်နဲ့တယောက်အလံဝေးသွားကြ၏မဝါစီလည်းမိဆွေမမှန်မရောက်ဖြစ်အင်းရကလည်းမလျှောက်ဖြစ်ကိုစောတယောက်သာမဝါထံမှန်မှန်ရောက်သည်မဝါတရင်ကိုသူကပင်တည်လာသည်မဝါဦးလေးကမဝါကိုမင်းကလေးတယောက်ထဲရန်ကုန်မှနေတာစိတ်မချကြောင်းအိမ်တော်ပြုစီခြင်းကြောင့်ပြောသည်ဟုဆိုသည်ဒီတော့လည်းမဝါစဉ်းစားရသူမှာကိုစောပင်ဖြစ်နေပြန်သည်ကိုစောကိုမဝါချစ်လဲချစ်နေပြီတနေ့တွင်ကိုစောကမိဆွေထံတရင်ကောင်းပါလာသည်မဝါကကိုစောအချစ်ကိုလက်ခံပြီးဟုဆိုသည်မိဆွေတငယ်ချင်းပြီးဂတိဝင်ခံချက်တွေတောင်းသည်လက်ထက်ပြီးလင်းမိတို့နေရမည်အရက်အလွန်အကျွံမတော့ရအောင်ငေါ့စုပူမှုမပြုရလုံးဝမရိုက်ရမကျင်းနဲ့လင်းအေးအေးဆေးဆေးဆွေးနွေးမည်စသည်စသည်စာချုပ်ပါအချက်များကများလာပေစွာနင်တို့တငယ်ချင်းတွေကလည်းဟဲ့ချစ်စကားကြိုက်စကားဆိုရမလားမှတ်ပါတယ်
နှစ်နိုင်ငံစာချုပ်ချုပ်တာကြာနေတာပဲလူလားချက်တွေကြီးတောင်းဆိုနေတော့တာပဲဒါမှတော်ရုံကြတာရှင်တိလားကိုစောရုယောက်ျားတွေကလည်းခုနေတော့ချစ်လာကြည့်ရဲ့ဆိုပြီးနောက်တော့အရေးစိုက်တော့တာမဟုတ်ဘူးထင်ရလို့ကြတာဆရာဝန်ကိုမြူချင်ပါဘူးဆိုတော့မတ်ဝါတယောက်အာမခံချက်တွေတပုံကြီးရယူလျက်ကိုစောအလုတ်တင်ဆရာဝန်ဖြစ်သည့်နှစ်မှာပဲလက်ထပ်လိုက်ကြသည်မကြီးတန်ကိုလည်းသူ့အိမ်ကယောက်ျားရှာပြီးပေးစားသည်ရည်စားမရှိသောမကြီးတန်တယောက်သူ့မိခင်ပြုသည်မြနူးရရှာသည်ပြီးတော့သူရသည့်ယောက်ျားကကြောင်းစရာကဲကောင်းရောရီမာတယောက်သာအပြောနဲ့အဟောညီစွာအကောင့်ထဲပေါ်သွားနိုင်ခဲ့သည်တမျိုးရဲသားဆရာဝန်တဦးနဲ့လက်ထပ်သွားသည်ကျောင်းတုံးကလုံးဝကြည့်မရခဲ့ပါဆိုသူတဦးကိုဆရာဝန်ဘွဲ့နှင့်ပြန်တွေ့သောအခါရီမာကကြည်ပါလေတော့သည်သို့တော့ရီမာကံကောင်းချေသည်ဒူးနဲ့မျက်ရည်မတုံ့ရသည်အပြင်ဆရာဝန်ကချစ်လွန်အလိုလိုက်လွန်၍ရီမာဘဝသည်အားကျစပွဲပင်ဖြစ်၏ခက်သည်ကတော့မတ်ဝါရန်ကုန်တွင်နှစ်နှစ်နေပြီးကိုစောတာဝန်ကြရာဘကုံးမျိုးတို့မတ်ဝါပါပြောင်းရွှေ့လိုက်သွားရသည်ရန်ကုန်တွင်နေစဉ်ကတော့မတ်ဝါနဲ့မိဆွေမခွဲမခွာနေနိုင်ခဲ့သည်မို့တငယ်ချင်းနှစ်ယောက်ပျော်လို့မဆုံးခဲ့ကိုစောကလည်းယောက်ျားပြီးပြီးဂရိတီသည်မတ်ဝါအလိုနဲ့ဆန့်ကျင်၍ဘာကိုမှမပြုခဲ့မတ်ဝါစိတ်ချမ်းသာမှုကိုရှေ့ရှုသည်မတ်ဝါအကြံပေးသည်မလိုက်နာသည်မတ်ဝါစကားကိုအလေးထားသည်မတ်ဝါအနေနဲ့ကစိုးပွဲရာမရှိပြီးဒါကိုသခင်လင်ကိုဖျားဟုသဘောထားသူမိန်းကလေးကိုဇောတီတာအဓိကကိုဇောတီတာသူ့ဘဝကိုဇော့ကိုမဝါချစ်သည်ဇီးစားကြောင်းသောကိုဇော့မိဘများကိုတဲ့အောင်ပေါင်းသည်မိဆွေပင်မဝါတို့အိမ်တော်ကြီးကိုအားကြမိ၏မိဆွေတို့မှာငယ်ချစ်ဆိုသည့်တိုင်အတူနေလင်တစ်ချက်ချက်ကလေးတွေလိုပဲဟုပင်မဝါကဆိုသည်အမေသည်မိဆွေနှင့်မဝါကိုအနားမှတွေ့နေရ၍စိတ်ချမ်းမြေ့နေသည်အမေသားများသည်တာဝန်အသီးသီးနှင့်အမေနှင့်ဝေးရာရောက်နေကြသည်အမေအိမ်တော်ကြီးသည်အဆင်မပြေမိဆွေတို့အဖေနဲ့အမေကွဲနေသည်မှာကြာပြီမိဆွေတို့ကိုအမေကသာကျွေးမွေးပြုစုခဲ့ရသည်ပညာသင်ပေးခဲ့ရသည်အမေတို့ငယ်ငယ်ကတိတ်ချစ်ခဲ့ကြလို့အမေကအဖေနောက်ကိုခိုးရလိုက်ပြေးခဲ့တာဟုမိဆွေကအစဖော်ပြီးလင်အမေမချီပြုံးပြုံးတတ်သည်ချစ်တုံးကတော့ချစ်ခဲ့ကြတာပဲမယူခင်ကတော့အကောင်းပဲဟဲ့စိတ်ကြိုက်ရွေးယူခဲ့တာပဲယူပြီးမှမကောင်းတော့တာတော့ဘာမှမတက်နိုင်ဘူးဟုအမေကညီးသည်ယခုတော့အဖေသည်အိမ်ထောင်ရှစ်ဆက်ပင်ထူပြီးပြီမမတို့ပြောင်းကြရမည်ဆိုတော့အမေစိတ်မကောင်းအိမ်တော်ရေးကိုအဆင်ပြေအောင်ကြိုးစားရန်အမေကမှားသည်ဘကိုးတွင်မမတို့အိမ်ငားနေရသည်အိမ်လားကဈေးကြီးသည်တိုက်ခန့်အိမ်အောက်ထပ်တစ်ထပ်ကို150ပေးရသည်မမအနေနဲ့ဤမြဈေးကြီးသောအိမ်ကိုမငားခြင်းအတန်အသင့်အလွန်ဆုံး60 90လောက်ပေးရတော့အိမ်ကိုသာငားခြင်းသည်သို့တော့ဒီတစ်ခါကိုစော့စိတ်ကြိုက်ကိုလိုက်ရောလိုက်ရသည်ကိုစောကမိမိကိုပိုင်အိုးနဲ့အိမ်နဲ့တီးတန့်ဖြစ်လာပြီးမှကောင်းကောင်းမွန်မွန်နေချင်သည်ဟုဆိုသည်။ယခင်ကမိဘအိမ်တွင်နေခဲ့ရသည်ဖြစ်ရာအိမ်တော်ပရိဘောကလည်းဘာမှမရှိသေး။အိုးခွက်ပကံကအစအစ်စ်ဝေရသည်။အိမ်တော်တစ်ထူထောင်ရသည်။တဖြည်းဖြည်းနှင့်မဝါဩစာသည်။ရော့ရဲသည်ထက်ရော့ရဲလာသည်။မဝါအရှုံးပေးရစပြူလာသည်။သို့သောမဝါအရှုံးနိုင်သဘောမထား။ငြင်းအေးစွာဆွေးနွေးရေးလမ်းစဉ်ကိုကျင့်သုံးသည်။သို့တော့ကိုစောကစာချုပ်ကိုဖောက်ပြက်စပြုတ်ချီပြီးကိုစောလည်းဆရာဝန်တယောက်ဖြစ်လာပြီးမဝါဒီမျိုးမှလည်းအပေါင်းနဲ့အသင်းနဲ့ဖြစ်နေပြီအရင်ကအိမ်မနေသလိုကလေးတွေလိုနေလို့မရတော့ဘူးအိမ်နဲ့တူအောင်လူကြီးနဲ့တူအောင်နေမှဖြစ်မှာပေါ့အိမ်မခန်းခန်းနားနားနေမှလူကြီးနဲ့တူတာမဟုတ်ပါဘူးကိုစောသဘောထားပြပြဝဝနဲ့လူကြီးဆန်ဆန်ဆက်ဆက်နေတိုင်းလူကြီးလူကောင်းပဲပေါ့မဝါအခုဒီကိုစောကိုအရာရာချုပ်ကင်ချင်တုံးပဲကိုကိုယ်စော့စကားကဆွဆဲတန်ပါသည်မချင်းနဲ့တိသဘောတတ်ဝင်သည်မဝါစိတ်ထိခိုက်ရ၏ကိုစော့နဲ့နှစ်ယောက်တည်းခွဲနေရသည့်အခါကျမှအိမ်တော်လေးကိုစိတ်တိုင်းကြတိဆောက်လိုက်မည်ဟုအားခဲခဲ့သောမဝါ၏ညှော်မှန်းချက်များလည်းကွဲပြောက်ခဲ့ရသည်ကျဲဝန်းသောအိမ်အတွင်းမှကိုစော့နဲ့မဝါအလံဝေးနေရသည်မဝါကြောင့်မှပြန်လာရင်ကိုစော့ပြန်မရောက်တတ်သည်ကိုစော့ပြန်လာရင်အပေါင်းအသင်းများပါလာတတ်သည်တီးတန့်ထမင်းစားကမ်းမှစကားပြောသည်တောက်စားသည်ဧည့်သည်များပြန်သွားရင်ကိုစော့ချစ်ပြစ်လက်ပြစ်အိပ်ပြစ်သည်အားရက်များတွင်အိမ်မမနေနေပြန်နေလဲစာကြည့်ကန်ကမထွက်အဆိုးဆုံးကတော့ကိုစောအိမ်မဆေးကန်းဖွင့်ကျင်သည်ဆိုသည့်ကိစ္စပဲမမကတော့အိမ်ကိုအိမ်နဲ့တူအောင်ပဲနေချင်တယ်အိမ်နဲ့မတူပဲဆေးရုံနဲ့တူသွားမယ်လို့မမကဆိုချင်တာလားမဟုတ်ဘူးလေအိမ်ဆိုတာမိသားစုသဘောကိုပြောတာကိုစောနဲ့မမကကို့အလုပ်ကိုအသီးသီးလုပ်တယ်ပြန်လာလို့နှစ်ယောက်ဆောင်ရမယ့်အချိန်မှာကိုစောကအလုပ်ဆက်ဝင်နေရမယ်ဆိုရင်မမတို့ရဲ့မိသားစုဘဝဆိုတာဘယ်မှာရှိတော့မှာလဲစိတ်ကူးမမြင်တဲ့တော့မမကကိုစောတို့မှာငွေလုံးနေတာလဲမဝအတိပဲဒါကတော့ကိုစောကအထက်တန်းကြကြနေချင်တာကိုတက်တက်ရဲရဲနဲ့အတော်အသင့်ဆိုရင်မဝတို့အေးချမ်းချမ်းနေနိုင်တာပဲကိုစောလုံးသမျှကိုမဝမချင်မနဲ့ဖြစ်နေတာပဲဒီအိမ်ငှားကလေးကမဝမချင်မနဲ့ဖြစ်နေတာကိုစောသိသားပဲယောက်ျားကိုနိုင်ချင်တဲ့စီလေးလဲလျှော့ပါအောင်မဝမဝစေတနာကိုကိုစောမသိတာမဝဝန်းနေလိုက်တာအမှန်ပဲမဝစိတ်ထိခိုက်ရသည်အိမ်တော်တက်တန်းတွင်ပထမဆုံးအချိန်ဝန်းနေစွာငိုခဲ့ရသည်ဒီနောက်တွင်ကိုစောသည်မဝကိုစကားကောင်းကောင်းမပြောတော့
အပြင်မှာစေကန်းဖွင့်သည်ကိုပင်မဝါကိုမပြောတော့ညာ9နာရီကျော်ခန်းမှာကိုစောအိမ်ပြန်ရောက်တတ်သည်အရက်ကိုနေတိုင်းတောက်လာသည်ယောက်ျားတယောက်ကိုအရက်မတောက်ရဆက်လိမ့်မတောက်ရဟုမဝါမတားမြစ်လို့အတိုင်းတာအကန့်အသတ်နဲ့တော့တောက်စီခြင်းသည်ဆွဆွလန်းလန်းလုံလုံကျွန်ကျွန်ဖြစ်မိကိုမဝါဆိုရင်သည်သို့တော့မဝါမပြောရဲတော့တနေ့တွင်ကိုစောအမေရောက်လာသည်မဝါတို့ပြောင်းလာပြီးပထမဆုံးအချိန်လာခြင်းလည်းဖြစ်သည်လာရင်ကိစ္စကမူလက်စင်မမှန်ပို့နေကြတလငွေနေရာကိုတောင်းလာရမပို့ပဲနေသည့်ကိစ္စကိုစောအမေရောက်လာချိန်တွင်ကိုစောပြန်မရောက်သေးမဝါကိုမေးရတွင်မရေမရာဖြစ်သည်အဖွားကြီးကအင်းရှိပစ္စည်းများကိုစစ်စစ်ဆက်ဆက်လိုက်ကြည့်သည်ဒီလောက်များတဲ့ပစ္စည်းတွေဘယ်မှာဝေတာလဲဟုမေးသည်မဝါကကိုစောဝေတာပဲမဝါလည်းတိတ်မသိဘူးဟုပြန်ဖြေသည်ငွေကိစ္စကိုပုံဝင်လင်းလင်းမေးမြန်းသည်တွင်လည်းမဝါကောင်းခါရပြန်သည်ဝင်ငွေအားလုံးထဲမှငွေနေရာကိုမဝါကိုယ်တိုင်ဖဲပြီးကိုစောလက်သို့အပ်မြဲကိုစောကိုယ်တိုင်စားတိုင်းမှသွားပို့မြဲမဝါဘက်ကမူမပြက်ကွက်ခဲ့ကိုစောမိတို့ဖြစ်သည်မသိမဝါမှာဘူးတလုံးသာဆောင်နေရတော့ဤညီမလဲဘာကိုမှသိတယ်မရှိဘူးရက်ခမကြီးကအပြစ်တင်သည်ကိုစောပြန်ရောက်တော့ထုံးစံအတိုင်းမူလာဤအဖွားကြီးနှကောင်းရှုံသည်မဝါကိုဘယ်လိုလဲဟူသောသဘောနဲ့ကြည့်သည်သဘောကတော့မဝါအထင်းသိမ်းမကောင်းလို့ပဲအိမ်မာနေတော့ကိုစောအရင်မတောက်တဲ့နောက်နေ့မနက်မှသားမိနှစ်ယောက်စကားပြောဖြစ်ကြသည်မဝါကဘာမှဝင်မဆွက်ချီစောမှာငွေလုံးနေလို့ပါမမီနောက်လာတွေကြရင်ပို့ပို့လိုက်ပါမယ်မင်းတို့မှာစေတိုက်ကဝင်ငွေလဲရှိသေးတာပဲမဟုတ်လားကိုစောကမဝါကိုကွက်ခနဲလန့်ကြည့်သည်မဝါမျက်နှာပြက်သွားရည်စေတိုက်ဖွင့်သည့်ကိစ္စမဝါခုမှသိရသည်ဒါကိုပင်အဖွားကြီးကတလွဲတွေးသည်ငါသားလဲငါလက်ကလွန်မှာအတော်ပြောင်းလဲနေပြီပဲအဖွားကြီးကထိုနေ့မနက်စာပဲမစားပဲပြန်သွားသည်မဝါဒုတိယအချိန်ငွေရပြန်ချေပြီဒီနောက်တွင်တော့ကိုစောကမဝါကိုစေတိုက်မှဝင်ငွေများပါအဲ့သည်ပထမတော့မဝါလုံးဝလက်မခံဟုစိတ်ကူးမိသေးသည်သို့သောလျှော့ပေးသည့်အနေဖြင့်မဝါတင်ထားပေးသည်တပြားတစ်ချမ်းမှမယူမတုံကိုစောကသာမကြမကြတောင်းရည်တုံး၏တနေ့တွင်မူမဝါတိမခံနိုင်ဆုံးသောဖြစ်ရသည်ပေါ်ပေါက်လာချီသည်ထိုနေ့ကမဝါကိုကိုစောစီကန်းတို့မလိုက်စဖူးလိုက်သွားသည်မဝါကိုစောစီကန်းတို့မလိုက်စဖူးလိုက်သွားသည်ဘာရန်လို့တော့မဟုတ်ရောက်ဖူးသည်ရှိအောင်သွားခြင်းသာဖြစ်သည်အစကမူကိုစောစီကန်းနှင့်ကိုစောတယောက်တည်းထိုင်သည်ထင်သည်အခုတော့တယောက်တည်းမဟုတ်အခြားဆရာဝန်တယောက်နှင့်နှစ်ယောက်ဖြစ်သည်ပြီးဆရာဝန်ကအမျိုးသမီးမဝါတဝင်းမတူတတ်ပါသို့တော်မဝါချစ်တဲ့သည်အသည်ငယ်သည်စိတ်နှုသည်ကိုစောနဲ့တွဲဖက်ဆရာဝန်ကမဝါကိုပြူပြူငန်ငါဆက်ဆန်သည်ချူချူတတပြောသည်ကိုစောနဲ့လည်းပွင့်ပွင့်လင်းလင်းပြောဆိုသည်ရင်းရင်းနှီးနှီးနေထိုင်သည်လက်ပုံးတတိဟုပင်ဆိုနိုင်သည်ကိုစောနဲ့ခုမှတည်သူများမဖြစ်တဲ့ရငယ်ပေါင်းကြီးပေါ်ဖြစ်နိုင်သည်မဝါဤမိကုံးကိုကိုစောကအရင်မကြည့်သလိုခက်အေးအေးပင်ဖြစ်သည်ဖြေသည်ကိုစောတို့ကြောင်းတုံးကလေးကခင်ခဲကြတာသူကဘကုံးမှာပဲနေတာလीစေကန်းဖွင့်ဖို့ပဲသူကပဲအကြံပေးတာသူ့ငွေနဲ့ရင်းပြီးဖွင့်ရတာပေါ့ကိုစောကတခွန်ချင်းပြန်ပြောပြသည်ဒါရီကိုစောကမဝါကိုဘာမှလည်းပြောမပြခဲ့ဘူးမဝါမှာကိုစောအလုပ်ကိုစိတ်မဝင်စားပဲကိုစောမှာငွေရင်းနှီးမရှိပဲဘလို့လို့စည်းကမ်းဖွင့်နိုင်မှာလဲမဝါစဉ်းစားမိဖို့ကောင်းတယ်ထားပါတော့လीကိုစောနဲ့အဲ့ဒီအမျိုးသမီးကတော့အတော်လေးရင်းနှီးလို့လားမဝါကတဝင်းတူတန်မပအောင်ကြိုးစား၍တန်မှန်ဖြစ်မိသည်သူနဲ့ကိုစောကချစ်ခဲ့ကြတာဘာရင်ကိုစောကိုစောကဘာမှထပ်မပြောကိုစောအမူအရာကအေးဆက်ဆက်နိုင်လာသည်အရင်တုန်းကပြေဝဖြူစင်သောအပြုံးနှစ်ကိုစောအမြဲကျင်နာခဲ့သောကိုစောဘလို့များပြောင်းလဲသွားသည်လဲမဝါမတွေ့တဲ့မဝါမယုံချင်ကိုစောတို့ချစ်ခဲ့ကြတယ်ဆိုရင်လဲဘာလို့မယူခဲ့ကြတယ်လဲကိုစောရဲ့ဘာလို့မဝါကိုလက်ထက်ခဲ့တယ်လဲပြောစမ်းပါကိုစောပြောစမ်းပါမဝါပြောရင်ငိုတန်ပါလာသည်မဝါတကူလုံးတစက်စက်တုံလာသည်ကိုစောတို့ချင်းအဆင်မပြေတော့မဝါကိုချီးရေးဆိုခဲ့မိတာဩခုတော့မဝါကိုလက်ထက်ပြီးမှကိုစောတို့ချင်းအဆင်ပြေသွားကြပြီဆိုပါတော့လေမင်းအရင်မဆွဆွဲနဲ့မဝါခုကိုစောတို့အလုပ်လုပ်နေတာရိုးရိုးသားသားတန်တန်ရှင်းရှင်းပဲမဝါကအတော်ရင်းနှီးခဲ့သလားဆိုလို့ကိုကပြောပြရတာကိုစောကဒေါသတကြီးပြန်អော်သည်အိမ်ထောင်ကြီးကိုစိတ်တိုင်းမကျဖြစ်မှာမဝါအစိုးရင်ဆုံးဖြစ်ခဲ့သည်ခုတော့ဒီစိုးရင်မှုကပင်အန်ဒီရဲ့ဖြစ်ခဲ့ရပြီကိုစောကိုမဝါချစ်သည်ကိုစောနဲ့ရာသက်ပံရိုးမြေကြပေါင်းတင်းလို့သည်မဝါရင်မှာကိုစောအမြဲရှိစေခြင်းသည်မဝါနဲ့ကိုစောတို့အတွက်အစဉ်ပြေဆုံးအတရာဆုံးသောအိမ်တော်တစ်ခုကိုထူထောင်ပြီးကိုစောကိုထာဝရဆန်နေစေခြင်းသည်ဒါရီကိုကိုစောနားမလည်ခဲ့ပါလားနားလည်အောင်လဲမဝါရှင်းမပြတတ်တော့အင်းရသည်လှမြဲလှနေ၏မဝါသည်အင်းရအလှကိုငင်းမြဲငင်းနေသည်အဝတ်တွေစိုးနေတဲ့အေးမိမဲ့ပြန်ချစို့မိဆွေကချော့တယ်လို့ပြောရင်ပြန်ရန်ဟန်ပြင်သည်မိဆွေသားလေးအတွက်ကကံပေါင်းတစ်လျှောက်ပြေးတက်လာသည်မိဆွေသားလေးအတွက်ကကံပေါင်းတစ်လျှောက်ပြေးတက်လာသည်ဖဖေးကပြောတယ်ထမင်းမစားကြသေးဘူးလားတဲ့ကြည်စံမိဆွေသားတိတ်တွက်တာပဲတိတ်တွက်တာပဲဖေဖေကမမေကိုခေါ်ခိုင်းလိုက်လို့လားဟုတ်တယ်ဖေဖေအောက်မှာစောင့်နေတယ်မဝါကအတွက်ကိုလက်တွဲပြီးကံပေါင်းပေါ်မှပြေးစင်းသည်ညွမ်းနေညှို့ငယ်နေခဲ့တော့မဝါမျက်နှာလေးလည်း
လလန့်ရွှင်ရွှင်ဖြစ်သွား၏အတွတ်နှင့်ပြေးဆင်းသွားရင်ကလေးတယောက်ပမာရှင်မြူးနေသည်အမေသည်မဝါတို့ကိုထမင်းဝိုင်းနှင့်စောင့်နေသည်မဝါရောက်လာသည့်အတွက်အမေဝမ်းသာနေသည်အမေသည်လည်းမိဆွေကဲ့သို့ပင်မဝါတယောက်ထဲရောက်လာရသည့်အကြောင်းကိုဖွင့်မမေးဘဲနေသည်မဝါကသားနှင့်အဖော်လိုရင်းစကားပြောသည်သားမီးသမျှပောက်တက်ကြရများကိုစိတ်ရှည်လက်ရှည်ဖြည်သည်မိဆွေကမဝါကိုကြည့်ရင်တစုံတရာတွေးမိ၏မဝါကလေးမရသေးဘူးလားမိဆွေကလှုပ်ခနဲမိမိသည်မဝါကခေါင်းကိုအသာရမ်းပြသည်မိဆွေတို့ဆရာဝန်ကြီးကိုစောကကလေးမလိုချင်သေးဘူးတဲ့လေမိမိပြီးမှမိဆွေမျက်နှာပြတ်သွားသည်တကယ်တော့မဝါသည်သားသမီးတွေတလေချင်းနဲ့ပျော်စရာအတိပြီးတော့အိမ်နောက်တစ်ခုကိုတိဆောက်မည်ဟုကြုံဝါခဲ့သူတယောက်မဟုတ်လားအချိန်တန်တော့လေမဝါကသူတို့အဖြစ်ကိုမမေးဘဲနဲ့ပြောပြသည်မဝါကတင်ချစရာပြီးပြီးသူ့ကိုတွေ့ယူတဲ့မိဆွေရဲ့မဝါကယူကျုံမရအတန်ဖြင့်အဆုံးသက်သည်မိဆွေကမူစိတ်ဆက်သူပြီးပြီးဒေါသဖြင့်ဆုံးဖြတ်၏တွေ့ယူတဲ့ထင်အစကတည်းကမယူနဲ့ပေါ့အစကတော့ကောင်းပြီးကောင်းရဲ့နဲ့အခုမှအစဟောင်းနဲ့တွေ့လို့စိတ်ပြောင်းသွားတာပါရန်ကုန်မှာနေတော့အကောင်းပဲမဝါမပြန်နဲ့မိဆွေတို့နဲ့ပဲနေအမေကမူလူကြီးပြီးပြီးဆုံးမှသည်မိဆွေကိုဆူသည်ဟဲ့ကောင်းမမလို့အဲ့လိုတို့ပြောရတာလေသမီးမဝပြန်သာသွားလာခေါ်ရင်လည်းလိုက်သွားယောက်ျားဆိုတာဝေးဝေးပြစ်ထားရင်ပူဆူမှာပေါ့အိမ်ထောင်ကြီးဆိုတာအဆင်မပြေတော့ခဏပဲဒါဟုတ်ကိုကစိတ်လိုက်မှမလို့ရင်မဖြစ်တင်တာတွေဖြစ်လာရောအမေတော်ကလည်းဒီလိုပဲထင်ပါရဲ့အဖေအရတောက်တီကိုပြောမရရင်စိတ်ဆူဆူနဲ့အိမ်မဆင်းလာသည်အဖေကလာခေါ်ပေမဲ့ပြန်မလိုက်ဒီလိုနဲ့အဖေနဲ့အမေဝေးခဲ့ရသည်ပြောတာပြောရသည်ခုလဲမဝရင်မှာပူလာပြီကိုစောတယောက်မဝကိုပြန်နားလည်နိုင်ပါစေမဝကိုလာခေါ်ပါစေဟုဆုတောင်းမိသည်တကယ်တော့မဝသည်အိမ်တော်ကြီးကိုစီမံကိန်းနှင့်အကွက်ချ၍တိဆောက်ခဲ့သည်တော့မှန်ပါသည်ထို့သောမဝစီမံကိန်းကအိမ်နောက်သားရာကြီးတဦးပေါ်တဦးနားလည်ခွင့်လို့၍ပျော်ရွှင်ချမ်းမြေ့စေရေးပင်ဖြစ်သည်တကယ်တမ်းတွေ့ယူခဲ့တာကရီမာသူတို့အိမ်တော်ကြီးကြတော့လဲအစဉ်ကိုပြေလို့ဟဲ့မိဆွေကညီးသည်အမေအိမ်ရှိတွင်တရက်ပင်ကြီးကအုပ်ဆိုင်နေသည်တရတီစိမ်းရသည်တွဲတွဲကြနေသည်မဝါနဲ့မိဆွေကတရက်ပင်အောက်တွင်တင်မြူခင်းပြီးထိုင်ကြသည်အမေကတရတီစိမ်းကိုစိတ်၍ငံများရင်နှင့်မြုပ်သီးမုံဖြော်ကလာပေးသည်အမေတရတီကဘာတရက်လဲမဝါကအမတ်မထင်မေးမိ၏စိုက်တုံးကတော့တည်တည်ချာချာမချစ်စုတရက်စီကိုချပြီးစိုက်ခဲ့တာပဲပေါက်လာတော့ဘာတရက်မှလည်းမသိပါဘူး၏မဝါသည်အမေစကားကိုနားထောင်ရင်းတစုံတရာကိုတွေးကတက်ပြင်းချလိုက်မိလေသည်ငွေတိုင်းတရက်4လ1984ခုနှစ်အဆုံးထိအောင်နှ ಾಸ င်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။